ကိုကျေးဇူးပါမယုံလားကောင်းလေးနဲ့ချုပ်တဲ့မျိုးသားမှန်နေလားမောလေမနေ့ကမထားနိုင်ဘူးယုံတော့ကြောက်မှာပဲဆိုရင်ဒါဆိုလဲမောင်ရဲ့မောင်ရောအဖိုင်းနဲ့ပိုင်အောင်ပေါင်းထားလိုက်ပေါ့ပြောပြပြီလားနားတော့မယ်မဟုတ်ပါဘူးတော့မောင်လေးကအရင်မျက်နှာဖွင့်တယ်နော်အော်ဘာနဲ့မောင်မောင်လို့ရပြီဆိုတော့မောင်ကလေးတည်တာမောင်ဖေးဘယ်လိုမပြောဘူးပြောကျွန်တော်ပကြီးစရာဘောရတယ်ကိုလေဒီဒီကိုမခေါ်ရက်ဘူးမင်းနိုင်ငံနဲ့နှစ်ယောက်ပေါင်းပါဒါအဖောက်တစုံမဲ့ရှိတယ်မမရအခုအနည်းစီရောက်လာပဲကြည့်ကျွန်တော်ရဲ့ဘောရကိုကျွန်တော်ပကြီးနဲ့ပဲတိဆောက်ချင်တယ်ကျွန်တော်လုံးဝအလျှော့မပေးနိုင်ဘူးပကြီးပေါ်မှာလေးလေးနက်နက်တက်ဝင်နေပြင်းကြီးရဲ့စိတ်ဓာတ်ကိုတော့အန်ဒီသိတဲ့ဘောကြသွားတယ်